ခဏလေးသားရင်အင်္ဂါနေ့နော်ဟုတ်ကဲ့ဆရာဘောမဗုဒ္ဓဂုရုတစ်ဖက်မှာ3 4 517လောက်မှတည်တယ်ဆိုတော့9 နာရီ10ခွဲ10ခွဲ12ဆိုတော့တိုင်းမင်းတို့10ပဲပါမယ် तू အသက်ဘယ်လောက်လဲအသက်အခု19နှစ်ထဲဝင်သွားပြီဆရာ19နှစ်မပြည့်သေးဘူးဆရာဒီလ9လပိုင်းမှပြည့်မှာဒုတိယဝါဆိုသနေသမီး19နှစ်အင်္ဂါနေ့ကိုထွက်သွားတာဆိုတော့အများကြီးမရှာနဲ့ဆရာပဲပါလက်ရှိမင်းတို့နေတဲ့နေရက်ကနေတောင်ဘက်ကိုရှာဒါပေမဲ့ဆရာပဲပြမယ်တော့ရိုက်တာနက်တာမလုံးနဲ့ तू အိမ်အောင်ပြုတ်တာဒါဟုတ်ခင်ဗျားဆရာအိမ်အောင်ပြုတ်တာလို့ဒါဟုတ်မဟုတ်မင်းတို့တွေ့ရင်ရိုက်တာနက်တာမလုံးနဲ့မင်းတို့လက်ရှိနေတဲ့နေရာကနေတောင်ဘက်ကိုသွားရှာမင်းတို့တွေ့လိမ့်မယ်အခု line ပေါ်မှာလေ TikTok ကကျွန်တော်တို့ TikTok တွေကိုဘလော့ထားတယ်အကောက်တွေကိုလေဘလို့ပဲဘလို့လက်ရှိမင်းတို့ဆရာပဲပြမယ်မင်းတို့လက်ရှိနေတဲ့ဌာနေကနေတောင်ဘက်ကိုကြားတဲ့နေရာကိုသွားရှာမင်းတို့တွေ့လိမ့်မယ်ဟောတောင်ဘက်ကနေဟုတ်ဆရာဟုတ်သူကအခုကအိမ်အောင်ပြုတာတော့90ဆရာပဲပြမယ်အိမ်အောင်ပြုတာကတော့90ရာခိုင်နှုန်းတည်ကြပါပြီမင်းတို့တွေ့ရင်လည်းရိုက်တာနက်တာမလုံးနဲ့ဟုတ်ပြီလားရှော့မော့ပြီးခေါ်ဟုတ်ကဲ့ဆရာဆယ်အခုက12တန်းဖြေရမှာဆရာအေးဆရာတည်ရပညာရမဆုံးမဲနဲ့အဲ့ဒါသူစိတ်ကိုဦးစားပေးလိုက်တာစနေသမီးကသူထွက်တဲ့အချိန်ကလည်းအဲ့ဒီဆရာပဲပြမယ်မိခိုနေတဲ့အချိန်ကအဲ့အိမ်တော်ဘက်ကိုအားပေးတဲ့ဘက်ဖြစ်နေတယ်တောက်ကြရဲ့သဘောတရားကကာမအိမ်တွေကိုအားပေးတဲ့သဘောတရားဖြစ်နေအဲ့ကြောင့်သူအိမ်တော်ပြုတ်သွားတယ်လို့ပြောလို့ရတယ်သားသဘောပေါက်လားဟုတ်ဆရာကလေးချင်းဆိုရင်တော့နားလည်းအောင်တေချာရှင်းပြပြီးတော့မှမင်းတို့ပြန်ခေါ်လာပြီးတော့ grade 12ကိုပြန်ဖြေခိုင်းပြီးတော့မှအိမ်တော်ပြုခိုင်းဟုတ်ပြီလားဟုတ်အခုကဆက်သွယ်ရလဲမရသေးလို့မလို့မရိုက်နဲ့တော့မင်းတို့ရိုက်ရင်ပူဆိုးသွားမယ်နော်လက်မပါနဲ့နော်ဒါမပါဘူးဆရာရှာပါမင်းတို့တောင်ဘက်ကိုသွားရှာမင်းတို့တေချာဘောတွေ့လိမ့်မယ်ဘဲမှမသွားသေးဘူးဟုတ်ကဲ့ဆရာဟုတ်ဟုတ်အဲ့စိတ်ပူနေလို့ဆရာအဲ့ကြောင့်မပူနဲ့မင်းတို့တွေ့ရမယ်မပူပါနဲ့ဖုန်းကိုင်းတော့ဖုန်းဆက်တော့ပေါ့မင်းတို့ကနပ်ပတ်တောင်ကျူသားတွေထွက်သွားတာဟုတ်အဲ့ဒါပြန်လာလုံးနဲ့အလုံးနဲ့တငယ်ချင်းတွေကိုရှာခိုင်းတယ်တငယ်ချင်းတွေရှာမပေးပါဘူးတောင်ဘက်ကိုပဲဦးစားပေးပြီးရှာမင်းတို့တေချာပေါ့တရင်ရနေပဲဟုတ်ကဲ့ပြောဟယ်လိုမိုက်လေးတွေပိတ်ထားပြီပါသမီးရေနော်နောက်မှ join တဲ့ဟာတွေမိုက်လေးတွေပိတ်ထားပြီပါဟုတ်ပြီသားရေအဲ့ဆိုမင်းတို့တောင်ဘက်ကိုသွားရှာနော်ဟုတ်ကဲ့ဆရာဟုတ်ဆရာဒါပဲနော်ဆရာဟုတ်ပြီမင်္ဂလာပါဟယ်လိုရှေ့ရတဲ့ယောက်ျားရှိသည်ဆိုတော့ကောက်ပါရှင်သမီးရေပြောပါဟုတ်ရှေ့ရတဲ့ယောက်ျားခုလက်ရှိမရှိတော့မလားသမီးရေရှိရဟောပြောသမီးဘာသိချင်တာလဲသမီးရေအခုတော့လေအလုပ်ထဲမှာအဆင်မပြေလို့မလို့သိရမလားအလုပ်လိုက်လို့ရှင်တလွဲဒီပဲစိတ်အလုပ်လုပ်တဲ့သမီးရဲ့အသက်နဲ့ငွေလာလေးပြောပါအောင်သမီးရေ4 လပိုင်း14ရက်2003တနင်္လာသမီးရှိ2003နော်သမီးရေဟုတ်2003မနနာဖွာသမီးရေဖွာကတိတ်တော့မကောင်းဘူးသမီးရေသိလားနော်မြန်တလွဲနဲ့လေအမလွဲချော်ရင်းနဲ့သမီးလာဇန်73ရက်မှာမွေးတာသမီးတက်လာဆရာပြောမယ်တကူနေအောင်သမီးဆရာပြောနားထောင်သမီးဘာလို့အစင်ဟုတ်
ပါလို့အဆင်ပြေနေမှာလဲမဟုတ်တကူးလာစား73ရက်မွေးထားတာဆိုတော့သမီးမွေးလာမကြော်မရှင်းကိုဒီတန်တွေကိုခံအောင်ပါသမီးနော်နောက်ထပ်တစ်လနဲ့ရက်20ကျန်လေးတယ်ဖြစ်နိုင်တယ်ဆိုရင်ဒီလိုစိတ်ညစ်လို့ဆိုပြီးတော့ဒီကြားထဲမှာသမီးရေနဲ့ပတ်သက်တဲ့နေရာမျိုးကိုလုံးဝမသွားပါနဲ့သမီးအတွက်အနေများတယ်သမီး ဟုတ် ဥပမာအလုပ်တွေမဖြစ်လို့လုံးသမ ्या ကိုင်သမ ्या မဖြစ်လို့ဆိုပြီးစိတ်အပန်းဖြေအောင်ဆိုပြီးတော့အပန်းဖြေထွက်တာရေနဲ့ပတ်သက်တဲ့နေရာတွေကိုမသွားနဲ့သမီးဒီတစ်လနဲ့ရက်20ရတော့သမီးဒီပုံစံပဲသွားနေမှာသမီးဘာရရလုံးဒီပုံစံပဲသွားနေမှာသမီးခြိုက်တဲ့ရရလုံးဒီပိုင်းပဲသွားနေမှာဒါပေမဲ့ဒီတစ်လနဲ့ရက်20အတွင်းကိုသမီးဟိုများတအားကြီးအပင်ပန်းခံရမယ့်ဟာကိုမဖြစ်အောင်ဆိုရင်သမီးဘုရားတရားလေးများများလေးလုပ်ဟုတ်ပြီလား လို့ဘာမှမဖြစ်လဲဘာမှမလုပ်လဲလေစိတ်ထဲမှာတမျိုးပဲလေးနေရတည်ရမလား စိတ်လေးနေတာမဟုတ်ခန္ဓာတစ်ခြားသမီးခန္ဓာတစ်ခြားစိတ်တစ်ခြားဖြစ်နေမယ့်အချိန်သမီးရေနော် ဟုတ်တယ် ဘာလို့လဲသိလားအဲ့ဒါသမီးရေ ဘာလို့လဲဆရာ သမီးဒီလာမဲ့2026ဧပြီလသမီး23ပြည့်ပြီးတော့24တဲ့ဝင်မှာ 24ရက်ဝင်မှာမို့လို့အဲ့လိုနော်ဆရာဟုတ် ဆရာပြောတာနားလေလား ဟုတ်နားလဲ ပြည့်မှာပြည့်ပြီးတော့24တဲ့ဝင်မှာသမီးရေအဲ့24ကိုရှင်းနဲ့စားကြည့်သမီးရေဘာရလဲ ကောင်းနေတော့ချောင်းပဲ အာသမီးတင်ရှာမအောင်လားသမီးရေ24ကိုရှင်းနဲ့စားတော့ဘာရတော့ မရဘူးဆရာ ဩတနင်္လာသမီးရေရီးစားကြတော့ထားနိုင်တယ်သမီးရေရီးစားကြတော့လက်ရှိုးကြီးတက်တယ်မလားသမီးတစ်ယောက်နှစ်ယောက်သုံးယောက်ကြီးတက်တယ်မလား ညီတဲ့တော့များနေတော့ ဆရာပြောမယ်24ကိုရှင်းနဲ့စားတော့300မကျွင်းဘူးလားသမီးရေ ဟုတ် 300ကျင်းတဲ့အတွက်တစ်ဖက်မှာကြည့်သမီးရေထက်နေတဲ့အတွက်က300ကျင်းတော့သမီးဘာမှမလုံးနိုင်မကင်နိုင်ဘူးဆိုတဲ့အနေအထားမျိုးဖြစ်နေမှာစုံနေကြနေတဲ့အတွက်သမီးအဲ့24တော့သမီးဒီလိုစိတ်ကဖြစ်နေတာသမီးရေသဘောပေါက်လား ဟုတ်တာဆရာပြောလို့ပဲကြရိယာချီလို့မရတော့ဘူး မလုံးနဲ့သမီးရေဒီကြားထဲမှာဘာမှကိုမလုံးနဲ့သမီးဖြစ်နိုင်နေဆိုရင်